ပြည်သူအစိုးရလို့သတ်မှတ်ထားတဲ့ NLD အစိုးရအာဏာရလာတာအခုဆိုရင်၄နှစ်ကျော်လာခဲ့ပါပြီ။အာဏာရလာရင်အမျိုးသားယဉ်ကျေးစီရင်တဲ့ငြိမ်းချမ်းရေးတရားဥပဒေစိုးမိုးရေးကိုဦးစားပေးလှုပ်ဆောင်မယ်လို့ပြောခဲ့ပေမဲ့အခုချိန်ထိတရားဥပဒေစိုးမိုးရေးအပိုင်းမှာထင်းထက်လောက်ခရီးမရောက်ခဲ့ဘူးဆိုတဲ့ဝေဖန်ထောက်ပြတန်းတွေပို့ပြီးတော့ကြေလောင်လာနေပါတယ်။ဘယ်အချက်တွေကတရားဥပဒေစိုးမိုးမှုမရှိတာလို့သတ်မှတ်ပြီးပြင်ဆင်ဖို့ထောက်ပြနေတယ်လဲဆိုတာကိုဒီတစ်ပတ်သတင်းထောက်မဆုကနေ VOA သတင်းထောက်မေခါကတင်ပြပေးမှာပါ။ရွေးကောက်ပွဲမဲဆွယ်စည်းရုံးကာလအတွင်းသူတို့ပါတီအနိုင်ရခဲ့ရင်လှုပ်ဆောင်မယ်လို့ NLD ပါတီကပေးခဲ့တဲ့ကတိတွေထဲမှာတရားဥပဒေစိုးမိုးရေးလှုပ်ဆောင်ပေးမယ်ဆိုတဲ့အချက်လည်းပါဝင်ပါတယ်။ဒါပေမဲ့ NLD ပါတီအနိုင်ရပြီးအစိုးရဖွဲ့ပြီးတဲ့နောက်မှာတော့နိုင်ငံတွင်းဖြစ်ပေါ်နေတဲ့တရားစီရင်ရေးမန်တိုင်းရဲ့ချုပ်ရင်းအားနည်းချက်တွေဟာတိတာပေါ်လွင်နေပြီးဒီကိစ္စကိုအလင်းအမြန်ကင်တွယ်ဖြေရှင်းနိုင်အောင်မဲ့အလားအလာလဲမတွေ့ရသေးပါဘူး။တရားစီရင်ရေးမန်တိုင်းရဲ့ချုပ်ရင်းချက်အချို့ကိုထောက်ပြသူအချို့ကတော့အရင်ဆက်အာဏာရှင်လက်ထက်ကလိုပဲဥပဒေကိုလိုတလိုလက်တလုံးကြားဆောင်ရွက်တာအမြင်သဘောထားမတိုက်ဆိုင်တဲ့တက်ကြွလှုပ်ရှားသူတွေလူ့အခွင့်အရေးတောင်းဆိုသူတွေကအစိုးရကိုဝေဖန်တာဆန္ဒဖော်ထုတ်တာရှိခဲ့ရင်လိုတလိုပုံမှန်တွေတက်ပြီးအရေးယူတာတွေကတရားဥပဒေစိုးမိုးဖို့လှုပ်ဆောင်မယ်ဆိုတဲ့ NLD ပါတီအပေါ်မေးခွန်းထုတ်စရာတွေဖြစ်လာတယ်လို့ဆိုပါတယ်ဒီထဲမှာအထင်ရှားဆုံးကတော့နိုင်ငံသားတွေကိုကာကွယ်ပေးမယ်ဆိုပြီးရေးဆွဲပြဋ္ဌာန်းလိုက်တဲ့နိုင်လွတ်လုံလို့ခေါ်တဲ့လူတီများတဲ့ဥပဒေပဲဖြစ်ပါတယ်လက်ရှိလူ့အခွင့်အရေးလှုပ်ရှားသူတွေလူနည်းစုအခွင့်အရေးတွေကိုတောင်းဆိုသူတွေအာဏာပိုင်တွေကိုဝေဖန်ထောက်ပြသူတွေကိုဒီဥပဒေနဲ့အရေးယူထောင်ချတာတွေပုံများတာကြောင့်ဥပဒေပညာရှင်တွေကအခုလိုဝေဖန်ထောက်ပြလာတာပါဥပဒေပညာရှင်တဦးဖြစ်တဲ့ဦးကြည်မြင့်ကတော့အခုလိုဥပဒေကိုလက်ကင်တုပ်လို့အသုံးပြုလာတာပြည်သူကိုကာကွယ်မယ်ဆိုပြီးအာဏာပိုင်တွေကိုယ်တိုင်ကဒီဥပဒေကိုလက်ကင်ထားကလိုတလိုသုံးနေတာတွေကြောင့်တရားစီရင်ရေးစနစ်ကိုပြင်ဆင်ဖို့လိုအပ်ပြီလို့ပြောဆိုလိုက်ပါတယ်ကျဲတွေကိုတီးရပေါ့နော်စစ်တပ်ကလာပြီးတော့နေရာယူတဲ့လူတွေစစ်တပ်ကအယံတက်ပုံစံမျိုးကြီးမလုပ်နဲ့ပေါ့ဒီရဲတပ်ဖွဲ့ကစစ်တပ်ကအယံတက်ပုံစံမျိုးသဘုံတိုက်ဖို့ပုံစံမျိုးအဲဆန္ဒပြတဲ့လူတွေနှိမ်နှင်းမှုတွေအယံတက်ကြီးပုံစံမျိုးအဖြစ်မှဒီမှုကင်းတွေကိုကောင်းဝင်သွားဖန်စီစီရင်နိုင်တဲ့အရင်ရှင်းတဲ့ရဲတပ်ဖွဲ့ကြီးဖြစ်မှပဲဟလာပြိုးပြီးဆုံးလို့ကိစ္စမျိုးတွေတခြားစခန်းရိုက်လို့နှက်လို့သေဒဏ်ရာတွေရတဲ့အဖြစ်မျိုးတွေပြောက်ငွေလို့ဆရာတော်အဲ့လိုပြောခြင်းလေတိုင်းရင်းသားဒေသအချို့မှာလူနည်းစုဌာနေတိုင်းရင်းသားတွေကသူတို့ရဲ့လွတ်လပ်ခွင့်အပေါ်ထိပါလာတာတွေကိုဆန္ဒဖော်ထုတ်တာတောင်းဆိုဆန္ဒပြကြတဲ့လူခွေလှုပ်ရှားသူတွေကိုဖမ်းဆီးအရေးယူတာတွေကြီးချင်းအပြင်လဲမြန်မာနိုင်ငံရဲ့တရားစီရင်ရေးဟာတကယ်ပဲဒီမိုကရေစီစံနှုန်းတွေနဲ့ကန့်ညီမှုရှိသလိုတိုင်းရင်းသားတွေလိုချင်နေတဲ့ Federal စနစ်ကိုသွားဖို့ကလည်းပိုအလန့်ဝေးစေတယ်လို့ဆိုလာသူကတော့လူခွေလှုပ်ရှားသူ Cherryza ဟောင်းပါ Federal စနစ်ကိုဟိုတိုက်ပွဲဝင်တဲ့ချိန်မှာအခုချိန်မှာဆိုလို့ရှိရင်၃ခုပေါ့တစ်ခါလက်နဲ့ကင်ဖွဲ့စည်းအနေကိုဒီ Federal ရအောင်လုပ်မယ်နှစ်ကရွေးကောက်ပွဲ Electoral Process ကိုလိုက်ပြီးမှာငါတို့တိုင်းသားပါတီတွေလည်းပါမယ်ငါတို့တိုင်းသားတွေကဖက်ဒရယ်အောင်လုပ်မယ်ဆိုပြီးတော့ဒီ UK ပွဲ process မှာပါလာတဲ့တိုင်းသားပါတီတွေရှိတယ်ပြီးရင်တိုင်းသားဟိုဒီရဲ့အခွင့်အရေးတွေမှာဘုချုပ်ရုပ်တုကိစ္စတွေမှာဆိုလို့ရှိရင်သူတို့ရဲ့ political views political rights ကိုနိုင်ငံရဲ့အခွင့်အရေးကို exercise လုပ်ပြီးတော့လမ်းပေါ်ထွက်ပြီးတော့ဟိုလာပြီးတော့ဆန္ဒပြထုတ်ပြန်နေတဲ့ဟာတွေရှိဆိုအဆင့်က3ဆင့်ရှိတာပေါ့ဒါပေမဲ့ဒီဆင့်3ဆင့်ကိုချစ်ချင်မယ်ဆိုလို့ရှိရင်လုံးဝကိုဒီစနစ်ကြီးတစ်ခုလုံးကသူတို့ကိုတခုဒီတခုရိုက်ချိုးနေရတွေ့ရတယ်လှုံလို့မရအောင်ပြောလို့မရအောင်လို့ဒါဆိုတော့ကျမတို့မြုံများထားတဲ့ Federal ကိုသွားဖွင့်ရန်တွေ့မှဒါမှအလှမ်းဝင်နေတာတွေ့ရတယ်ဒါတွေကိုအချိန်မီပြင်ဆင်ဖို့အရေးတကြီးလိုအပ်နေပြီလို့ဆိုလာသူကတော့ရန်ကုန်တိုင်းလွတ်တော်ကိုယ်စားလှယ်ဟောင်းဒေါက်တာညိုညိုတင်ပါဒီဈေးဥပဒေတွေကိုအလွဲသုံးတဲ့ဖြစ်စဉ်တွေကိုအစိုးရအနေနဲ့ Zero Tolerance Policy ရှင်းသုံးပေးရမယ်ပေါ့နော်ဒီဈေးဥပဒေကိုချိုးဖောက်တဲ့ဖြစ်စဉ်တွေကိုဘယ်သူလှုပ်လို့နော်ဘသူလုံးလုံးလုံးဝခွင့်မလက်ဖို့ဆိုတော့စံနှုန်းတစ်ခုကိုလက်တွေ့အစိုးရအနေနဲ့ကျင့်သုံးဖို့လိုတယ်ပေါ့နော်အဲ့ဒီလိုမကျင့်သုံးမှုဆိုလို့ရှိရင်ဒီစဲဥပဒေရဲ့အထက်မှာဥပဒေရဲ့အထက်မှာအာဏာပိုင်တွေရှိနေမယ်ဆိုလို့ရှိရင်ဥပဒေရဲ့အထက်မှာအရက်ဖက်အာဏာပိုင်တယောက်ကိုနေရာပေးလိုက်မယ်ဆိုလို့ရှိရင်ဥပဒေရဲ့အထက်မှာနောက်ထပ်ရာချီတဲ့နော်ဟိုတက်အာဏာပိုင်တွေအများကြီးခွင့်ပြုရလိမ့်မယ်ပေါ့နော်ဒီလိုဥပဒေတွေကိုလက်တလုံးကြားလှုပ်ဆောင်နေတာတွေကြောင့်တရားဥပဒေစိုးမိုးမှုရဲ့အားနည်းချက်တွေပေါ်ထောက်ပြမှုတွေဖြစ်နေချိန်မှာပဲဥပဒေကိုပုံဖော်ပေးနေတဲ့ရဲဝင်နှန်းတွေရဲ့အချို့သောလုပ်ရက်တွေကြောင့်ပြည်သူတွေထိခိုက်နစ်နာမှုတွေရှိလာနေရပြန်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းကပဲတေးသန့်ရှင်ဖြိုးပြေဆောင်အပါဝင်အမှုပညာရှင်၃ဦးကိုမူရည်ရဲတပ်ဖွဲ့ကကိုထိလက်ရောက်ရိုက်နှက်ကဖမ်းဆီးအရေးယူမှုပြုတာကအကောင်းဆုံးထောက်ပြစရာတာရကတစ်ခုဖြစ်ခဲ့ပါတယ်ရဲတွေအနေနဲ့ဖမ်းဆီးချုပ်နှောင်ခေါ်ဆောင်တာမှာရုံးကန်ခြင်းမရှိတဲ့တရားခံလို့ယူဆရသူတွေကိုရိုက်နှက်ခေါ်ဆောင်ခွင့်မရှိသလို
လူမြင်ကွင်းမှာလက်ထိတ်ခတ်ခွင့်မရှိစေရလို့ရဲကျင့်ဝတ်စည်းကမ်းမှာအတိအကျပြဋ္ဌာန်းထားတာကိုဖောက်ဖျက်ပြီးဒေသချင်းဖြိုးပြေစုံအပါအဝင်အမှုပညာရှင်၃ဦးကိုရိုက်နှက်ဖမ်းဆီးခဲ့တာဟာရဲဝင်နှန်းတွေရဲ့လှုပ်ဆောင်ချက်ပေါ်အများကမေးခွန်းထုတ်စရာဖြစ်ခဲ့ပါတယ်ဒီဖြစ်ပျက်ကြောင့်ပြည်သူတွေအနေနဲ့ဒီနိုင်ငံတွင်းမှာတကယ်လုံခြုံမှုအပြည့်နဲ့စိတ်အေးဆန်းစွာနေနိုင်ရဲ့လားဆိုတဲ့မေးခွန်းတွေထွက်ပေါ်လာပါတယ်ဒါနဲ့ပတ်သက်လို့တေးသန့်ရှင်တန်တာဝင်းကအခုလိုပြောပြလာခဲ့တာပါသူတို့ကတော့သူတို့တာဝန်ရှိရသူတို့လုပ်တယ်တင်းရလို့တဖက်နဲ့ဖက်နဲ့လူကမဟုတ်ခဲ့ဘူးဆိုရင်24နာရီအတွင်းမှာမှန်မှန်ကန်ကန်ပြန်ပြီးတော့လှုပ်ပေးစေချင်တယ်အဲ့ဒါလေးကတော့ဒါမတို့တောင်းဆိုတာပေါ့နော်လက်ရှိအစိုးရလက်ထက်မှာနိုင်ငံသားတွေကိုအကာအကွယ်ပေးဖို့ဆိုပြီးဥပဒေတွေကိုရေးဆွဲပြဋ္ဌာန်းခဲ့ပေမဲ့တကယ်လက်တွေ့မှာတော့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်တောင်ကန့်သက်ထားတဲ့အပြင်အဲ့ဒီဥပဒေတွေကိုလည်းအာဏာပိုင်တွေဘက်ကလိုယာဆွဲသုံးနေကြတာဒီဥပဒေတွေပေါင်ကျော်ပြီးလုတ်ခွင့်ရှိနေတာတွေကိုအေးမယူပဲမျက်ကွယ်ပြုတ်ထားတာတွေရှိနေသေးပါဒါကြောင့်လဲမြန်မာနိုင်ငံရဲ့တရားဥပဒေစိုးမိုးမှုနဲ့အဲ့ဒီဥပဒေအောက်မှာနေထိုင်နေကြရတဲ့ပြည်သူတွေရဲ့ဘဝလုံခြုံမှုတွေကမေးခွန်းထုတ်စရာရှိနေသေးလို့ဝေဖန်ထောက်ပြနေတဲ့အကြောင်းဒီတစ်ပတ်သတင်းတောင်မဆူကနေတင်ပြလိုက်ရပါတယ်ရှင်